အားလုံးပဲမင်္ဂလာပါကျွန်တော်တို့ချိုးဖြစ်ပါတယ်ဒီဗီဒီယိုလေးကတော့2029မှာခိုက်ကော့ဖူကုရှိရှိစာမိုးပွဲဖြေမဲ့သူတွေရှိလားရှိခိုက်ကော့ဖူကုရှိရှိစာမိုးပွဲဖြေမဲ့ခိုက်ကော့ဖူကုရှိရှိရဲ့စာမိုးပွဲ system တွေပြောင်းသွားတာဘယ်လိုမျိုးလဲပြီးရင်စာဘယ်လိုလုံးတင်လဲဆိုတာကိုသိကျင်နေဆိုရင်တော့ဒီဗီဒီယိုလေးကိုအဆုံးထိကြည့်သွားပေးဖို့တောင်းဆိုပါရစေဒီဗီဒီယိုလေးမှာပြောပြပေးမယ့်အကြောင်းအရာတွေကတော့ကျွန်တော်သိတဲ့လောက်လေးကိုသာဝေမျှပေးမှာဖြစ်တဲ့အတွက်တကယ်လို့အမှားပါခဲ့သည်ရှိတော့ကျွန်တော်ကိုထောက်ပြပေးသွားလို့ရပါတယ်အခုနောက်ပိုင်းမှာအပိုင်း၃ပိုင်းခွဲပြီးတော့စာမှုပွဲကိုလုပ်ထားပါတယ်ချီရှိကီဟန်တန်လျော့ကူဂမ်ဖာတိုင်ကိုလျော့ကူဆိုပြီးတော့၃မျိုးခွဲထားတယ်ပေါ့နော်ချီရှိကီဆိုတာကတော့စာအုပ်ထဲကအတိတွေပေါ့နော်ဟန်တန်လျော့ကူကကြတော့ကိုယ့်ရဲ့ဆုံးဖြတ်နိုင်စွမ်းဘယ်လောက်ရှိလဲဆိုတာပေါ့နော်နောက်ပိတ်ဆုံးဖြစ်တဲ့ဂမ်ဖာတိုင်ကိုလျော့ကူကကြတော့ကျွန်တော်တို့လုပ်ငန်းခွင်မှာအဖိုးဖွားတွေကိုပေါ့နော်ဘယ်လိုမျိုးပြုစုစောင့်ရှောက်မလဲဆိုပြီးတော့ပေါ့နော်၃မျိုးခွဲထားပါတယ်သူက2026မှာစပြီးတော့ဖြေမဲ့ခိုက်ကော့ဖူကူရှိရှိတွေကို ABC ဆိုပြီး၃မျိုးအပိုင်း၃ပိုင်းခွဲလိုက်တယ်ပေါ့နော်အဲ့ဒီတည်းကကျွန်တော်တို့ကအကုန်လုံးအောင်ရင်တော့ပိုကောင်းတာပေါ့နော်ဒါပေမဲ့ကျွန်တော်တို့အလုပ်တစ်ဖက်နဲ့လုပ်နေတဲ့စာမိုးပွဲကတခါတည်းအကုန်မအောင်နိုင်ဘူးဆိုရင်နှစ်ပိုင်းပဲအောင်တယ်တစ်ပိုင်းကြာသွားရဲဆိုရင်နောက်တစ်နှစ်မှာကျွန်တော်တို့အဲ့တစ်ပိုင်းကိုပဲစာကြည့်ပြီးပြန်ဖြေအောင်ပဲပေါ့နော်အဲ့ဒီအတွက်အရန်အဆင်ပြေပြီးလွယ်ကူတဲ့စနစ်ဖြစ်သွားတယ်လို့ကျွန်တော်ကတော့ယူဆပါတယ်ဒီပတ်အေးကကြတော့နင်းကန်းသူရှာခိုင်ပေါ့နော်။ तू ကတော့ဟိုးလီစွတ်တွေခုနှစ်တွေတက်ကရစ်တွေနဲ့အမျိုးမျိုးပေါ့နော်။အဓိကကကြက်ကတဲ့အပိုင်းပေါ့နော်။ဒီပတ်အေးမှာပါတာကကြက်ကတဲ့အပိုင်းပဲဖြစ်ပါတယ်။ဒီပတ်ပီကကြတော့ကိုတော့သူခါလာတာနော်ရှိကူမီပေါ့နော်အီကာကုခီဆိုတွေအဓိကသူကကြတော့ကိုရဲ့နားလေနိုင်တဲ့စွမ်းအားရဲ့ပြီးရင်ကြက်ကမယ်အပိုင်းပေါ့နော်နားလေနိုင်မယ်ဆိုတော့ယောဂနာမည်တွေကိုနားလေထားရမယ်ဘာကြောင့်ဥမာဆိုသွေးပေါင်ချိန်တွေပါတယ်အဲ့လိုမျိုးအကုန်နားလေရမယ်အပိုင်းပေါ့နော်ဒီပတ်စီကတော့လုံးဝခိုက်ကော့ဆန်နဲ့အရန်ကိုလွယ်တဲ့ခိုက်ကော့ဖူကူရှိမှာအရန်ကိုလွယ်တဲ့အပိုင်းလို့ပြောရမယ်ပေါ့နော်ကျွန်တော်တို့အလုပ်တစ်ဖက်နဲ့ဆောင်းဝဲဖြေတဲ့လူတွေအတွက်ဒီဟာကတော့လုံးဝကိုအောင်လွယ်တဲ့အပိုင်းပဲဖြစ်ပါတယ်ဒီထိကြည့်ပြီးသွားပြီဆိုရင်ကျွန်တော်တို့ကခိုက်ကော့ဖူကူချီဆိုတာဘယ်လိုစာမိုးပွဲဘာစာတွေလေ့လာမလဲဆိုတာကိုအနေချင်းသိသွားပြီလို့ထင်တယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်ရဲ့ခိုက်ကော့ဖူကူချီစာမိုးဖြေဆိုထားတဲ့အတွေ့အကြုံအလုပ်လုပ်ထားတဲ့အတွေ့အကြုံရဆိုရင်ကျွန်တော်တို့ကဘယ်လိုလေ့လာမလဲဆိုရင်ပတ်စီပတ်ပီပတ်အေဆိုပြီးလေ့လာတင်ပါတယ်ဘာဖြစ်လို့လဲဆိုတော့စီကကျွန်တော်တို့ကခိုက်ကော့လုပ်ငန်းခွင်ထဲမှာအလုပ်လုပ်နေတဲ့အတွက်ပေါ့နော်ကျွန်တော်သိပြီးသားအရာတွေပဲပါတာပေါ့နော်စီအပိုင်းတွေမှာအဲ့ဒီအတွက်ကျွန်တော်တို့ကစီကိုလေ့လာတင်ပါတယ်ဘီကကြတော့အေးထက်ဆိုင်နည်းနည်းပိုလွယ်တယ်ပေါ့နော်ပိုလွယ်တဲ့အတွက်ကျွန်တော်တို့ကနောက်ပြီးတော့ဒီလုပ်ငန်းခွင်ထဲမှာအလုပ်လုပ်နေတယ်ဆိုရင်ကျွန်တော်တို့က B ရဲ့ယောဂအကြောင်းအနေငယ်လေးသိပြီးသားပြီဆိုတော့C ပြီးရင် B ကိုလေ့လာတင်ပါတယ်အေးကဘာဖြစ်လို့ကျွန်တော်နောက်ဆုံးမှလေ့လာခိုင်းလဲဆိုတော့ပေါ့နော်ကျွန်တော်တို့ကဆိုရင်လည်းရှာခိုင်းပေါ့နော်အဲ့ဒီမှာပါတဲ့ holy ဆိုတဲ့အရန်ခတ်တယ်ကျွန်တော်အနေနဲ့ဆိုခတ်တယ်ဗျာခုနှစ်တက္ကရာတွေမှတ်ကြတာအဲ့ဒါဆိုတော့ကျွန်တော်တို့ကစာမိုးဝဲအနီးနားရောက်မှမှတ်လိုက်တာကပို့ပြီးတော့အဆင်ပြေတယ်ပေါ့နော်ကျွန်တော်အဝေးတွေကမှတ်ထားမယ်ဆိုရင်စာတွေကမေ့သွားနိုင်တယ်ပေါ့နော်ကျွန်တော်တို့ကတစ်နှစ်ထဲနဲ့စာမိုးပွဲအောင်ဖို့အတွက်ဆိုရင်ကိုယ့်ရဲ့အကျိုးရှိတဲ့အချိန်တွေကိုကောင်းကောင်းအသုံးချတတ်မှစာမိုးပွဲတစ်နှစ်ထဲအောင်နိုင်မယ်လို့ကျွန်တော်ကတော့မြင်မိပါတယ်ကျွန်တော်ရဲ့ဒါလေးကတော့ကျွန်တော်ခိုက်ကော့ဖူကူရှိရှိနဲ့ပတ်သက်တဲ့စာမိုးပွဲအကြောင်းလေးကိုရှင်းပြထားတာပဲဖြစ်ပါတယ်ဒါကတော့ကျွန်တော်လေ့လာထားတဲ့လောက်လေးကိုဒါပြန်လည်ဝေမျှထားခြင်းဖြစ်တဲ့အတွက်အမှားတစ်စုံတစ်ခုပါခဲ့သည်ရှိတော့ကျွန်တော်ရဲ့လေ့လာမှုအားနည်းမှုကြောင့်တာဖြစ်တဲ့အတွက်နားလည်ခွင့်လုပ်ပေးဖို့တောင်းဆိုပါရစေကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်သုံးတရားအကျိုးရှိခဲ့သည်ရှိတော့ like and share လေးလုပ်ပေးဖို့လည်းတောင်းဆိုပါရစေနောက်ထပ်ဗီဒီယိုမှာပြန်တွေ့ကြမယ်နော်နေ့ရက်တိုင်းမှာပျော်ရွှင်ပါစေမတာနဲ့ bye bye